မနမယုတ်ရှင်လူမျိုးကုန်ဒီကားကြီးကိုကျွန်တော်ရိုက်ဖို့ location သွားကြည့်ပါတယ်စကိုင်းမန္တလေးပေါ့နော်တခုဘက်ကပထိုးတော်ကြီးတိသွားကြည့်ရယ်သွားကြည့်ရဲ့အချိန်မှာကျွန်တော်အစည်းကွက်လုပ်တာတွေရောအုပ်လုပ်တင်နေရတယ်ဘယ်နေရာဘလို့ရိုက်မရစားပေါ့နော်သူစင်ရတော့စက်ကျူတွေချတာတယ်အဲ့မှာတနေရာမှာကျွန်တော်အဲ့ကိုရဲအောင်တို့မိသားစုပေါ့နော်ကိုရဲအောင်မခိုင်ရဲ့ယွန်းလေးတို့မိသားစုနေမဲ့အဲ့ရွှေချက်အိတ်ဖရာဝင်းထဲမှာအဲ့အမှန်တကယ်အဲ့ရုပ်ရှင်ထဲမှာမြင်ရတာအိမ်လို့တာမြင်ရမယ်ဘုံကြောင်မှာအုံချောင်းဝင်းပေါ့နော်အုံချောင်းဝင်းเนี่ยအိမ်လေးလုံးကျွန်တော်လိုချင်တာဟိုဘက်ကတရားဝင်မြက်ဟိုဘက်ကမ်းမှာမန်လီချမ်းသာမှုเนี่ยဒီဘက်ကစင်းရဲနုံချောင်းလို့ပြောအောင်ကျွန်တော်ကကြောင်းပြန်ပြချင်တယ်ပြကျွန်တော်အဲ့အိမ်လေးတော့ကြိုက်သွားပြီကြိုက်သွားပြီမြဲကျွန်တော်ဒီဘက်ကဘောင်းကိုကျွန်တော်ပြန်ကြည့်တဲ့ခါကျတော့အဲ့ဒီဒီတစုကိုအဲ့ဒီတမမင်းကြီးကွယ်နေတာတွေ့ရတယ်ကိုရတွေ့ရတော့ကျွန်တော်အဲ့မှာဆရာတော်ဘုရားဝင်လျှောက်ကြည့်တော့ဆရာတော်ကလည်းကုညီပေးပါတယ်အားကြောင့်ကျွန်တော်အဲ့ချွေချဲ့ဘုရားဆရာတော်နဲ့စကိုင်းကပါသူရွာသားတွေအားလုံးကိုကျွန်တော်အခုစကားတင်စင်းရင်ဝင်တဲ့အထီးပေါ့ကျွန်တော်ကျေးဇူးတင်ပါတယ်လို့အဲဘာကြောင့်လဲဆိုတော့ကျွန်တော်အဲ့ရဟိုမထင်မှတ်ထားတာပေါ့နော်အဲ့တမာပင်အကြီးကိုခိုးလဲခိုးလဲပေါ့ဘုရားဝင်းနေနေပေါ်လာတယ်ကုလိုချင်တဲ့ခေါင်းလေးရတာပေါ့နော်အဲ့တော့အဲ့ရွာမှာရက်ရတာအားလုံးအဆက်ဆက်ရအဆင်ပြေပါတယ်ဟုတ် message ကဟုတ်တယ်ကားတကားမှာကျွန်တော် message ပါမှပဲကျွန်တော်ဟိုဖြစ်ပါတယ်ဘာကြောင့်လဲဆိုဒီကားဆိုရင်ဘိုးကြီးပေးစရာ message ရှိပါတယ်ပါကြောင့်ဘဝဝန်ကျက်မှုတွေကနေဟိုဖြက်လန်းနေလဲဟိုဖြက်လန်းနေတယ်လောဘမတက်စီခြင်းပေါ့เนาะရောက်လျာဘဝမှာလဲရောင်ရဲပြီးတော့နေတက်အောင်ပေါ့เนาะအဲ့တစ်ခုရဲ့နောက်တစ်ခုကမိဘပေါ့เนาะမိဘကိုစော်ကားမိရဲ့သားသမီးဟာနောက်ဆုံးတော့မိဘသားသမီးကိုချစ်တဲ့စိတ်ကတော့မပြတ်ပြတ်ပါဘူးဒါပေမဲ့စော်ကားကိုစော်ကားလိုက်တဲ့စော်ကားမှုကတစ်ချိန်ကျရင်ပြန်ပြီးတော့ခံစားရတယ်ဆိုတော့ကိုပေါ်ပြန်ခံစားရတဲ့ဆိုရဲ message ကိုပေးထားတော့ပါဟုတ်ဒီနဲ့အားရဆုံးဆိုတာဒီနဲ့အားတာတော့ရှိပါဒါပေမဲ့အဲ့တက်ပူအားရတဲ့အခန်းဆိုရင်ကျွန်တော်မိမြတ်ထံကတေးဆန်သူညီမလေးကိုလာခေါ်တဲ့အခန်းပါအဲ့ခန်းကိုကျွန်တော်နှစ်ရက်တိတိရိုက်ပါပါဘာကြောင့်ဆိုဒီခန်းကြီးကတန်ဖိုးစင်းဖြစ်တဲ့ဆိုတော့အဲ့ခန်းကတော့ကျွန်တော်တော်အားရပါတယ်အားရဆိုတာယုံထဲမှာလည်းကျွန်တော်ပရိသတ်တွေနဲ့အိုက်ကတင်တော့တွားကြည့်တဲ့ခါမှာပရိသတ်တွေကဇင်းထဲမှာသူတို့ဖြစ်လာတဲ့စိတ်ပေါ့အမားလုပ်တဲ့လူကညမလုပ်တဲ့လူကတော်တော်ကိုအနှိမ်ခံနေရတယ်ဘောင်ကျက်နေတဲ့ဘဝတွေမှာဒီအမားကြီးပွားနေပေါ်လဲပေါ်လဲပရိသတ်တွေအားလုံးလက်ခုပ်ဝိုင်းတိကြအောင်ပေါ့နော်အဲ့အခန်းလေးကိုကျွန်တော်ရိုက်တော့အောင်လဲအားရတယ်ပြန်ကြည့်တဲ့ခါမှာလည်းဂျင်းနဲ့အားရပါတယ်ဟုတ်ကဲ့ပါဘူးဒါဆိုဘယ်လိုမဆိုရရင်တော့လိုချင်တာဟောဗျာဒါကျွန်တော်တို့အနုပညာသမားတွေအားလုံးအတွက်ဒါမတန်းတင်စရာเนาะဟိုအထိမ်းအမှန်လေးတစ်ခုပါပဲပြောရရင်တော့ရှိတယ်ဗျာကျွန်တော်အားလုံးကိုရစေချင်ပါတယ်ကင်မရာမန်တွေလည်းရစေချင်တယ်အဲအဓိကတရားဆောင်နဝရက်ပေါ့နဝရက်လည်းရစေချင်တယ်အကုန်ကောင်းကြတယ်မခိုင်လည်းကောင်းပါတယ်ဟုတ်ကဲ့ဟိုယွန်းလေးလည်းကလေးတရားဆောင်နေနဲ့ရစေချင်တယ်ကောင်းတယ်နောက်မမိုးအေးပေါ့เนาะမမိုးအေးလည်းကောင်းတယ်ပေါ့ဟုတ်တကယ်တကယ်စင်မြေပေါ်မှာကြီးညာအခါကျတော့ဘယ်လိုဖြစ်မလဲတော့မသိဘူးဟုတ်တယ်ဒီနေ့ပါတယ်လို့ဟမ်ဒီနေ့တွေ့ရမယ်ဆိုတော့ကားလာတာလေဘမဟုတ်တယ်ဘယ်ရတော့အမေအမေဘမဘမရေဘမလူမျိုးကုန်ပြီဘမတော့ခုနချင်းဒီကောင်အမဆားပြီးရိုက်မယ်ဆိုတော့ဒီဝိထုတီသူကဟိုအမနဲ့ဘယ်လိုခေါ်မလဲရိုက်ဖြစ်ဖို့ကံပါလာနေမှာပေါ့အမတို့ဒီမြောက်ခွာညိုအိမ်ရမှာရုပ်ရှင်ရိုက်နေအဲ့ဒီဟိုကားရိုက်နေရပေါ့ကိုနေပါနဲ့ရိုက်နေတဲ့အချိန်မှာပဲခလေးလေးချီပြီးတော့အမျိုးသမီးတယောက်ကအဲ့လိုလာကြည့်ရဲ့ဒီရက်ွက်တဲ့အမျိုးသမီးရဲ့အဲ့မှာခလေးလေးချီတာအဲ့ဒီအမျိုးသမီးကနေပြီးတော့မနဲ့ရက်တဲ့ဟိုဒီရှင်မဝိထုတခုရှိရပေါ့နော်သူကအဲ့ကားလေးရတယ်မနဲ့ရရင်အရန်ကောင်းပါပဲတဲ့မနဲ့ရန်လိုက်တယ်တဲ့အဲ့လိုပြောသူကနေဟလာလို့ဘယ်လိုမျိုးလဲနှစ်ခုပဲလောက်ရမှာမာတဲ့အဲ့ကားအိမ်မှာတဲ့အရန်ကောင်းတယ်ကျမတဲ့အဲ့ဝတ္ထုဖတ်ရင်လည်းမနဲ့ရနဲ့ဆိုရန်လိုက်မှာဆိုပြီးဟိုပြောတော့တေချာလေးစီးရည်လေးပြောတာလာမိတ်ဆက်တဲ့လူပဲ
ကလေးလေးကလည်းခြည်ထားတယ်။အဲ့လိုမျိုးဆိုတော့ကွာလေဟိုအော်ရိုက်မယ်လေးတို့ပဲကနှစ်ဖြန်ဆိုင်ဒီမှာမအားလို့ရှူတင်လို့ကြည့်မယ်လေးပေါ့နော်အထူးကိုယူလာခဲ့လေတို့မဖတ်ကြည့်ပေးမယ်အဲ့လိုအဲ့လိုလိုပြရတယ်တော့သူကနောက်လေးကြတကယ်ကြီးလာပြန်ဟုတ်အာတကယ်လာပြန်လဲကွာလေရိုက်နေဆိုတော့ယူထားလိုက်ပြီးတော့ဝတ်ထုဟာအဲ့လိုမှပြန်မအပ်တော့ဘူးလို့ဟိုပြောက်တယ်ဆိုပြီးတော့ပဲဝါဖြစ်လိုက်ဆိုမှသူ့ငွေ3000အမီပေးလိုက်တယ်ဟုတ်ကဲ့ဟုတ်ပေးလိုက်တော့သူကလည်းဒီနားကဈေးရောင်းတာတဲ့တမီးမိသားစုကပါညာဆိုတော့သူကအမြင်နဲ့ကိုယ်အားပေးအဲ့လိုမျိုးလေကိုယ်ရိုက်ပြီးဆိုရင်သူ့မိသားစုကအုပ်စုလိုက်လာကြည့်ပြီးမှအဲ့လိုတိုးဆောင်ရဲကားအဲ့လိုမျိုးတကယ်ကို crazy ဖြစ်နေရအောင်အဲ့လိုမျိုးဆိုတော့အဲ့နဲ့အဲ့ဒီမှာကိုယ်နေပိုင်းအရင်ယူပြီးဖတ်တာတော့ကိုနေသူ့ရဲ့အရင်ယူရမယ်သူစာရင်ဖတ်တယ်လေကိုယ်ရဲ့တိတ်ဟိုလာအဲ့နဲ့သူကဖတ်ပြီးတော့နောက်နေ့ကျပေါင်းဆက်လာရင်3နာရီ4နာရီလောက်ထိထမင်းမစားဘဲနဲ့ငိုနေတယ်သူမျိုးသမီးကဟုတ်ကိုနေပါအဲ YouTube ပတ်ပြီးငိုနေတယ်အဲ့လိုမျိုးစားဟာလာလို့အာငိုရတဲ့ငိုရမဝယ်ကျွန်တော်ဝယ်မယ်တဲ့အမေအဲ့လိုမျိုးတော့ပြောရစားအဲကဲဖတ်ကြည့်ရအောင်ပေါ့ကိုနေမပေးစားဟိုဖတ်တကယ်မြေပေါ့ပေါ့ကြအများကြီးဖတ်တော့ကွာလေအဲ YouTube အဲ့နဲ့ကဲစုံစမ်းမယ်ပေါ့နော်ဒီကားကိုရိုက်မယ်ဆိုရင်ဇက်ပို့ဇက်ရံလေးကအများကြီးပဲနေတဲ့ group မဟုတ်အဲ့ဒါကြီးနဲ့ဆိုတော့ဗီဒီယိုလောက်ပဲစဉ်းစားအဲ့နဲ့ရှင်မကိုဆက်တွေ့လိုက်တယ်ဆက်တွေ့လိုက်တော့ရှင်မကသူ့ရဲ့ဝတ္ထုတွေအများကြီးထွက်တယ်ကြိုက်တာဝယ်ပါတဲ့ဒီကားကရုပ်ရှင်ကားကြီးပဲပြည့်ရဲ့မြတ်မြတ်ရုပ်ရှင်လူမျိုးကုန်ရင်ရွှေစည်းကွက်လေးစည်းကွက်လေးအမေချစ်တဲ့လက်ကောင်လေးမြပြူလေးနဲ့စူးဆိုင်ခါအမေချစ်လာတာနေအခါသူအိတ်ဆက်ညဆိုကင်းဆောင်ထွက်ထားလှုပ်ထားပုံကြီးဇလန်းရှုပ်ထွေးရာဈေးခွဲဝင်ရောက်လာဟိုဘာလဲတော့ဉာဏ်ပညာနဲ့ဆုံးဖြတ်ပြီးတရားမြတ်တရေငါ့ရဲ့ဘဝထဲမှာအဖေမရှိတော့ဘူးငါတို့ရဲ့ဘဝမှာအမေလည်းမရှိတော့ခလေးအမေသမီးလေးဦးစိုးအချမ်းထဲမှာမိုက်သွားကြုံနေတယ်။ဓာတ်ထိပ်ပဲပြုတ်တယ်ရေပေါက်လို့ပဲထားတယ်ပေါ့။ဘာ?တိရိစ္ဆာန်ဘာဖြစ်လို့မိုက်ကြုံတာလဲ။ဒီမှာသမီးတို့အမိုက်ကြုံကတနေ့ကလေးရလေးဒီကောက်ဆိုတော့20ပဲရတယ်။သမီးက10ကောက်လောက်ကြုံနေဆိုတော့40ရတယ်သမီး။ကဲဥသွားမယ်နော်သမီး။哦给给我追了没忘了没人提备三多少了嗯好吧我也好吧我特别想把你把这老外整哪里的地上地上里面把三个人都找到家了对了好了啊地上啊အဲ့တားရေကုန်လုံးဆိုရင်ပါလာ65ရာတကယ် main နေယူခေါ်ရတာကိုပြဿနာကြီးဆိုဗီဒီယိုရဲ့ရေငကယ်ရဲ့ဒီတက်ဒီဒီမှာဟိုနေ့မှာဟုတ်တယ်လုံးဝမကြီးမရှိခဲ့အဲ့တားခင်ရမရှိဘူးသူတို့ရှိုက်တော့မယ်ဆိုရင်သူ့ဘာသူရောက်လာတယ်ဘာမှအဲ့လိုမျိုးကြီးပါဟိုညှိရပါညာရက်တွေပြဿနာတက်တာချမ်းဖြစ်တာတခုမှမရှိရဲ့အပြင်ရိုက်တဲ့ချိန်မှာလည်းအားလုံးညင်သက်ပြီးဒီဇက်ကြီးပေါ်မှာမှုကဝင်နေကြတာလေအကုန်လုံးထိုင်ကြည့်ရင်ရုံးဆိုရင်အမပါတဲ့စင်းနဲ့စင်းနိုင်ကိုသူထိုင်ကြည့်ရထိုင်ကြည့်ရမှုကသူဟိုမှာစပြီးငယ်ဘွားရဲတဲ့ချိန်မှာသူအကုန်ပြည့်ဝင်သွားတယ်ဟုတ်တယ်မင်းမျက်ထောင်သူရမ်းကြိုက်တယ်အဲ့တော့ဟိုအဲ့လိုမျိုးပေါ့နော်ဒီကားအတိပြီးတော့မိုးလေးရောက်တဲ့ချိန်ဖြစ်ပြီးတော့မိုးတစ်စက်မှအယောမိုးရလို့ပြက်သွားရင်နေမရှိဘူးမိုးရကထိုင်ဆန်းမှာမရှိဘူးဥမာဒီမိုးအုပ်လာပြီဆိုရင်လည်းအဲ့ဆက်ပွဲရပြတိမ်မင်းသမီးရေလို့អော်လိုက်တယ်အဲ့တိမ်နေရလေလိမ့်လိုက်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 နဲ့အဲ့လိုဖြစ်ပြီးတော့လှသွားတာအတူရေပြောရတော့ကိုရမသိဟဲလားလို့အဲ့လိုမျိုးကြီးဆက်ကဆန်းတယ်ရိုက်ပြည့်တဲ့ချိန်မှာလေသူ့စိတ်ကဖြစ်တာစိတ်ကလူကလုံးဝပင်ပန်းပြီးဘာမှမလုပ်ချင်တော့အမေကောင်းမှမအဲသူများလှုပ်လှုပ်တဲ့15နှစ်ရှိပြီသူများခိုင်းတာလှုပ်လာသိပါကောင်မမြိတ်ချင်တော့ဘူးဆိုပြီးစိတ်ကဖြစ်ပြီးအမှန်နဲ့နဲ့လောက်ထိုင်နေရခုတည်းကအဲ့လိုဖြစ်တယ်မြမမြမရုပ်ရှင်လူမျိုးကုန်ရင်တိုးတက်မှုစင Thank you.
ီနေ့ကစပြီးတော့ငါညီမရဲ့မြင်ကိုရှာလိုက်တော့ရုံမှာပတ်သက်တဲ့အကျဉ်းစီနဲ့မတရားတစ်ဖြစ်ကျင်းပါတဲ့ဟောဒီမင်္ဂလာပွဲကိုကျမမင်္ဂလာစကားပြောလို့လာတာမဟုတ်တော့ရှင်းကျမထိုင်စေချင်မှာမဟုတ်ဘူးလေဆော်ရီပဲဒီမတရားရဲ့မင်္ဂလာပွဲကိုพี่อาตะคุกคู่จ้ะธรรมะหมดอานาปานะเนี่ยยောက်ลาจ้ะไอ้เตยนี่ลูกจม่าเทมาจม่ากะติยิกสันเนี่ยอำมาอศีเมเมธรรมะอุทิ้งตู่จม่าเนี่ยสันนะตะซงตะยาตะบ้อตู่หนีหมู่ไม่ရှိเดติยิกสันเนี่ยบัวโอ้ဖြတ်လို့ဖြတ်စီလုတ်တဲ့ဟောရီမင်္ဂလာပွဲကိုကျမဖြတ်သိမ်းပါတယ်အဲ့ရလူကြီးမင်းတို့လာလာတိုင်းပြန်နိုင်ပါပြီမြမမြမရုပ်ရှင်လူမျိုးကုန်ဤနရကလေးဒီပေါ့နော်အိုပြိသက်ပေးရဲ့အကယ်ဒမီမရခဲ့ဘူးမရခဲ့ဘူးမြန်အဲ့နှစ်တွေအတွက်တော့ပို့ပို့ပြီးစူးစမ်းရဲစူးစမ်းရအတွက်အခုစူးစမ်းမှုရဲ့ရလက်ကအခုဒီတိတ်မင်းသမီးကပြိသက်ရဲ့ရင်ထဲလေးရောက်သွားပြီအခုဒီနှစ်ထဲမှာဆိုရင်ဒါဟိုလေ normally တည်းဝင်သွားပြီပေါ့နော်အဲ့ဒီအတွက်ဒါနရစူးစမ်းတာကပြိသက်အတွက်ဖြစ်တယ်ပြိသက်ကရစီခြင်းလို့နရစူးစမ်းအဲ့အခုနိုင်ငံတော်ကပြိသက်ကိုဒီဆုကိုပေးတယ်ဆိုရင်လေနံပါတ်ကိုပေးရထက်ပြိသက်ပေးရတယ်အတူတူပဲလို့ပြောချင်တယ်။နရကပြိသက်တို့ကျူးစားရတဲ့ဒီနိုင်ငံတော့အပြည့်အစုံသည်ပြိသက်တဲ့နရအတူတူယူမစုပဲလို့နရပြောချင်တယ်ตามมาเลยฮะมาตลอดมาบ่าบ่มาสิทธิ์เวทนาเด้บ่คลิกโคละบ่บ่คลิกตะบัดตะเปียวตัวสิทธิ์ทิศาผิดนี่ล่ะบ่จ้าวตามมาบ่าเนาะบ่บ่มาเอาชาสุดงารุญีมาเหมี่ยวไทไม่ใช่อ่ะงารุบวะอะยินน้องอ่ะหลูမျိုးเต้สุบแท้มาทมิ้นจั้นแค่โอตุตุซ้าแกอ่ะบัวไม่หอดอูเนาะลูกตะกาข้าวหม้อบิจิเนียไอ้อณีท้ามานี่ลูกตะกาโออเมช่อขอโลย่ะมะฮะคู่งาข้าวเน่มาแลမင်းဆိုတာတော့မရှိတော့ဘူးမြမမြမရုပ်ရှင်လူမျိုးကုန်ဤတိုးတက်မှုစဉ်အရာရာနိုင်ရှင်မြမမြမရုပ်ရှင်နိုင်ငံကုန်ဤတော်ကူမာရီတော်လွေငယ်စဉ်မြမရုပ်ရှင်လူမျိုးကုန်အင်းတို့တဲမှုအစဉ်ရ
ya ya nai shin myama myama yau shin nai ngan gong in dukkhu ma lwin paw lwin nge shin